အားလုံးပဲမင်္ဂလာပါ mobile phone ထဲမှာခါလီ Linux တင်အောင်မယ်ဆိုရင်အဓိကလိုအပ်တာ Termux လိုမယ်ပြီးတော့ NetHunter လိုမယ် NetHunter ကတော့ Termux ကနေ install လုပ်ရမှာနောက်တစ်ခုကတော့ VNC Viewer VNC Viewer လည်း Play Store ထဲမှာအများကြီးရှိတယ်ဒါကတော့အခုကျွန်တော်နမူနာအနေနဲ့သုံးမယ် VNC Viewer တခြား VNC Viewer တွေသုံးနေတယ်ဆိုလို့ရှိရင်လည်းသုံးလို့ရတယ် Okay ဒါဆိုရင်ဖုန်းထဲမှာအဓိက install လုပ်ရမှာက app နှစ်ခုရှိတယ်အဲ့ဒါ Termux ရယ် VNC Viewer ရယ်ဒါတွေ install လုပ်ပြီးသွားပြီဆိုလို့ရှိရင် Termux ကနေ NetHunter ကို install လုပ်ရမယ်အကယ်အခုမှ Termux ကိုပထမဆုံးအကြိမ် install လုပ်တဲ့သူတွေဆိုလို့ရှိရင်တော့ Termux ထဲမှာရှိတဲ့ package တွေကိုကျွန်တော်ဒီ app update app upgrade နဲ့အခုလိုမျိုးပေါ့နော်အရင်ဆုံး update upgrade လုပ်ပေးရမယ်ဒီမှာတော့ခဏစောင့်အောင်မယ်နောက်ပြီးတော့ Termux ထဲမှာ wget package install လုပ်ပေးအောင်မယ်wget ကဒီ internet ထဲမှာရှိတဲ့ file တွေကို download ချတဲ့အခါမှာသုံးတဲ့ package ဒါကြောင့်မလို့ pkg install wget ဒီမှာ yes လုပ်ပေးရမယ်ပြီးရင်တော့ခဏစောင့်လိုက်မယ် Okay wget install လုပ်ပြီးသွားပြီဆိုလို့ရှိရင် wget သုံးပြီးတော့ NetHunter bash script file ကို download ချပေးရမယ်ဒါကြောင့်မလို့ wget dash capital O install NetHunter Termux https://off s ec/2 capital MCE capital ZW R ဒီတိုင်းပဲရိုက်ထည့်ပေးရမယ်နော်ဒီ URL က official NetHunter ကို install လုပ်ဖို့သုံးတဲ့ script ရဲ့ URL enter နှိပ်ပြီးတော့ download ဆွဲလိုက်မယ်download ဆွဲပြီးသွားပြီ Okay ဒါဆိုရင်ဒီမှာအခုမြင်နေရတဲ့ file က NetHunter ကို install လုပ်ဖို့ဒီ file က install လုပ်တဲ့ file ဖြစ်တဲ့အတွက်ဒီ file ကို chmod သုံးပြီးတော့ permission ပြောင်းပေးရမယ်ဒါကြောင့်မလို့ chmod +x install NetHunter Termux enter ပြီး ls နဲ့ပြန်ကြည့်လိုက်မယ်ဒီမှာဆိုရင်အခုဆိုရင် file နာမည်ကအစိမ်းအောင်ပြောင်းသွားတယ်အခုလိုအစိမ်းအောင်ပြောင်းသွားမှသူ install လုပ်လို့ရမှာပြီးရင် install လုပ်လိုက်မယ်ဆိုတော့ bash file ကို run မယ်ဆိုလို့ရှိရင် ./ file နာမည်က install NetHunter Termux enter ဒါဆိုရင် install လုပ်နေပြီဒီအဆင့်မှာတော်တော်ကြာတယ်ကျွန်တော်ခဏတော့စောင့်ပေးရမယ်ဒီမှာဆို file size က 1GB ကျော်အောင်ရှိတယ်ဒါကိုသူက download ဆွဲပြီးတော့ဖုန်းထဲမှာပြန်ဖြည့်မယ်ပြီးတော့ install လုပ်ပေးမှာဖြစ်တယ် Okay ဒီ download ဆွဲနေတာကိုကျွန်တော်ကြော်လိုက်မယ်ဒီအဆင့်က download ဆွဲပြီးသွားလို့ file ကို verify လုပ်နေတာဒီမှာဒါ file နာမည်ပြီးတော့ file ကို extract လုပ်ဒီမှာလည်းခဏစောင့်အောင်မယ်နည်းနည်းကြာတယ် extract လုပ်ပြီးသားဆိုတော့ download ဆွဲထားတဲ့ file ကိုဖြတ်မလားလို့လာမင်းကျွန်တော် yes ဆိုပြီးတော့ဖြတ်ခိုင်းလိုက်မယ် Okay ဒီအဆင့်ကိုရောက်ပြီဆိုရင်တော့ဒါ NetHunter install လုပ်ပြီးသွားပြီတကယ်တော့ဒီ NetHunter ဆိုတာက mobile phone ထဲမှာသုံးဖို့အတွက်ဖန်တီးထားတဲ့ခါလီ Linux ပဲအခုဒီမှာတွေ့ရတဲ့ NetHunter command တွေအကယ်၍ NetHunter ကိုသုံးမယ်ဆိုလို့ရှိရင် nh ဒါမှမဟုတ် NetHunter ဆိုပြီးတော့ရိုက်ထည့်ပြီးတော့သုံးလို့ရတယ်ဥပမာဆိုရင် NetHunter လို့ရိုက်ထည့်လိုက်တယ်ဆိုပါစို့ဒါဆိုရင်ခါလီ terminal ကိုရောက်သွားတယ်အကယ်၍ root user ပြောင်းနေတယ်ဆိုပါစို့ဒါဆိုရင် sudo su root user ပြောင်းရင် password ထည့်ပေးရတယ်ဒီ password က NetHunter ရဲ့ default password password ကဘာလဲဆိုတော့ kali ဒါဆိုရင် root ထဲရောက်သွားပြီဒီထက်ကထွက်ချင်ပုံမှန်တိုင်းပဲ exit နဲ့ထွက်ရတယ်ဒီမှာလည်း exit
ဒါဆိုရင်တော့ Termux ကိုပြန်ရောက်သွားပြီအကယ်ခါလီ Linux ကို GUI အနေနဲ့သုံးချင်တယ်ဆိုရင်အရင်ဆုံး password သတ်မှတ်ပေးရတယ် password သတ်မှတ်မယ်ဆိုလို့ရှိရင် NetHunter cat passwd password ကို abc လို့ပေးလိုက်မယ်ကိုကြိုက်တဲ့ password ပေးလို့လည်းရတယ်နော်ပြဿနာမရှိဘူးverify မှာ password ပြန်ရိုက်ထည့်ပေးရမယ်ဒါကြောင့်မလို့ abc view only password အနေနဲ့ထည့်မှာလားဆိုတဲ့နေရာမှာကျွန်တော် no ရွေးလိုက်မယ်ပြီးရင် GUI ကို start လုပ်တဲ့ command က NetHunter cat ampersandဒီ command run ပြီးသွားပြီဆိုရင်ကျွန်တော်အခုလိုမျိုးတွေ့ရမယ် server session ပြီးတော့ display မှာ 1ဒီနေရာမှာ GUI အတွက်အဓိကသုံးရမှာ RFV port 5901ဒီ port ကို VNC Viewer နေသုံးရမှာ Okay အခုကျွန်တော်ဒီ NetHunter GUI ကို start လုပ်ထားလိုက်မယ်ပြီးရင် VNC Viewer ကိုဖွင့်လိုက်မယ်VNC Viewer မှာလောလောဆယ် connect လုပ်ထားတဲ့ computer မရှိသေးဘူးဒါကြောင့်မလို့ connect လုပ်ဖို့ဒီအစိမ်းရောင် plus sign လေးကိုနှိပ်လိုက်မယ်ဒီမှာဆို new connection တခုကျွန်တော်ဖန်တီးပေးရမယ်ဒီ new connection address မှာ NetHunter ရဲ့ address ကိုထည့်ပေးရမယ် NetHunter ကအခုဒီဖုန်းထဲမှာ run နေတာမလို့သူ့ရဲ့ address ကို localhost လို့ထည့်ပေးရမယ်ပြီးရင် colon သူ့နောက်မှာ NetHunter ရဲ့ port ကိုထည့်ပေးရမယ်ခုနကျွန်တော်တို့တွေ့ခဲ့တဲ့ port 5901connection address ကိုအခုလိုထည့်ပေးရမယ် name ကိုတော့ Kali Linux လို့ပဲထည့်ပေးလိုက်မယ်ပြီးရင်တော့ create Okay ဒါဆိုရင် Kali Linux ကို connect လုပ်ဖို့ရပြီconnect မလုပ်ခင်မှာဒီ picture quality ကိုကျွန်တော် high ပြောင်းလိုက်မယ်ပြီးရင် connect လုပ်မယ်အဲ့မှာဒီ NetHunter GUI ကို start လုပ်ထားရမယ်နော်နှမို့ဆိုလို့ရှိရင်တော့ connect လုပ်လို့ရမှာမဟုတ်ဘူး Okay ဒါဆိုရင်ကျွန်တော် start လုပ်ထားတယ်အဲ့တော့ connect လုပ်လိုက်မယ်ဒီမှာ okay လုပ်ပေးရမယ်ပြီးရင်ဒီ server credential နေရာမှာ NetHunter မှာတော့ထည့်ခဲ့တဲ့ password abc ဆိုတော့ထည့်ပေးရမယ်နောက်ပိုင်း connect လုပ်တဲ့အခါမှာ password ထည့်စရာမလိုအောင် remember password ဆိုတာ on ထားလိုက်မယ်ပြီးရင်တော့ continue Okay Kali Linux ရဲ့ GUI ကိုရောက်သွားပြီဒါ Kali Linux ရဲ့ desktop ပဲအဲ့တော့ကျွန်တော် screen ကိုအလျားလိုက်ပြောင်းလိုက်မယ်mouse pointer ရွှေ့ခြင်းနဲ့ဆိုရင် screen ကိုဖိရွှေ့အောင်မယ်အခုဒီမှာဆိုရင်ဒီလိုမျိုးရွှေ့လို့ရတယ်click နှိပ်ချင် screen ကိုဖိလိုက်အပေါ်မှာလည်း control တွေရှိတယ်ဒီမှာ pin ရှိမယ်ဒီမှာ keyboard ရှိမယ်ဒီ i ကတော့ဒီ computer နဲ့ပတ်သက်တဲ့ information တွေကြည့်လို့ရတယ်Kali Linux ရဲ့ start menu ကိုဖွင့်ကြည့်လိုက်မယ်ဒါရဲ့သူထဲမှာပါတဲ့ tools တွေ application တွေပြီးရင် terminal ဖွင့်ကြည့်လိုက်မယ်keyboard နဲ့ဆိုရင်တော့ဘာမှမမြင်ရတော့ဘူးdown လိုက်ပြောင်းလိုက်မယ် ls နဲ့ file list လုပ်ကြည့်မယ် git လို့ရိုက်ထည့်ကြည့်မယ် nmap လို့ရိုက်ထည့်ကြည့်မယ်ဒီ terminal မှာလိုအပ်တဲ့ command တွေကျွန်တော်အကုန်လုံးသုံးလို့ရတယ် cd နဲ့ download ထဲဝင်ကြည့်မယ်ဒီထဲမှာတော့ဘာ file မှမရှိဘူး Okay terminal ထဲကနေ exit နဲ့ထွက်လိုက်မယ်ပြီးရင်ဒီ desktop တွေကကျွန်တော်ထွက်လိုက်မယ်ညာဘက်အစွန်ဆုံးမှာဒါလေးကို click နှိပ်လိုက်မယ်ဒီမှာတော့ shut down နဲ့ restart လုပ်လို့မရဘူး log out ပဲလုပ်လို့ရမှာlog out လုပ်လိုက်မယ်ဒါဆိုရင် log out ဖြစ်သွားပြီ disconnect လုပ်လိုက်မယ် Okay အခု Kali Linux GUI ကို Termux မှာ start လုပ်ထားတယ်မသုံးတော့ဘူးဆိုလို့ရှိရင် NetHunter desktop လုပ်ပေးရမယ်ဒါမှ NetHunter တွေကထွက်သွားမှာဖြစ်တယ်ပြီးရင်တော့ Termux ရဲ့ terminal တွေကိုပြန်ရောက်လာမယ်Kali Linux GUI ကိုပြန်သုံးနေတယ်ဆိုရင်ခုနကလိုပဲ NetHunter cat ampersand GUI ကို start လုပ်မယ်အခုလို start ဖြစ်သွားပြီဆိုလို့ရှိရင် VNC Viewer ထဲသွားပြီးတော့ save လုပ်ထားတဲ့ connection ကို connect လုပ်လိုက်အောင်မယ်ဒါဆိုရင် Kali Linux desktop တွေကိုရောက်သွားမယ်ဒီထက်ထွက်ချင်တော့တခါတည်း disconnect လုပ်လေရတယ်ပြီးရင်တော့မသုံးတော့ဘူးဆိုလို့ရှိရင် NetHunter desktop
Termux ရထွက်ချင်တယ်ဆိုရင်တော့ထုံးစံတိုင်း exit နဲ့ထွက်တယ်ဒါကတော့ Kali Linux ကို root လုပ်ဆရာမလိုဘဲနဲ့ဖုန်းထဲမှာဘယ်လိုတင်သုံးလို့ရလဲဆိုတော့ပဲဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်